တငယ်ချင်းများအားလုံးမင်္ဂလာပါ Food Bigigi Channel မှာပြန်လည်ကြိုဆိုပါတယ်ကျွန်တော်ဒီတစ်ခါမှာတော့စက်တာခောက်ဆွဲကြော့လေးကိုကျွန်တော်တို့အရာတာရှိရှိလေးကြော်စားမယ်เนาะပရမောက်ဆိုကျွန်တော်တို့စက်တာတွေကိုကျွန်တော်တို့အတုံးတေးလေးတုံးเนาะကျွန်တော်တို့တုံးထားပေးပါเนาะပြီးရင်သူ့ထဲမှာကျွန်တော်တို့စက်တာမုတ်ထည့်ပါမယ်ပြီးရင်ပဲငန်းပြာကြီးအကျဲထည့်ပါမယ်เนาะပြင်ဂျင်းထည့်ပါမယ်ဂျင်းကြတော့ကျွန်တော်ထောင်းပြီးတော့ကျွန်တော်အရင်ညစ်ထည့်ပါတယ်เนาะပြင်အားလုံးအရသာတွေယောနေပေးပါเนาะအရသာတွေနှံ့တော့အောင်အားလုံးကိုယောနေပေးပါပြင်စီထည့်ပါမယ်เนาะသူ့ကိုကျွန်တော်တို့စပြီးတော့ချက်ဖို့အတွက်စီထည့်ပါမယ်စီလေးတွေပူလာပြီဆိုရင်ကျွန်တော်တို့စက်သွန်နီးထောင်းထားတာထည့်ပါမယ်เนาะပြီးရင်စက်သွန်ဖြူကိုထောင်းထားတာလည်းထည့်ပါမယ်ပြီးရင်ဂျင်းပေါ့เนาะဂျင်းကြတော့ကျွန်တော်တို့အနေငယ်ထောင်းပြီးတော့ထည့်ပါမယ်เนาะသူ့ကိုကျွန်တော်တို့ဒီစက်သွန်အနီနဲ့နေပေါ့เนาะနည်းနည်းလေးပျောက်သွားတဲ့လေးကျွန်တော်တို့ယော်ပြီးတော့ကြော်ပေးပါเนาะဒီလိုမျိုးအစိမ့်နဲ့ကျွန်တော်တို့ပျောက်လာပြီဆိုတဲ့အချိန်ကြာမှကျွန်တော်ဒီနေရာမှာငရုတ်တီအစိမ့်မုတ်ထည့်ပါတယ်เนาะငရုတ်ဒီအစိမ့်မဟုတ်လည်းဒီအစိမ့်အနံ့တွေပေါ့နော်ပျောက်သွားတယ်ဒီကျွန်တော်တို့ကြော်ပေးပါပြီးမှအစောကနှက်ထားတဲ့ဒီကြက်သားတွေကိုပေါ့နော်ကျွန်တော်တို့ထည့်ပါမယ်နော်ကြက်သားကြတော့ကျွန်တော်ဒီနေရာမှာအတုံးတေးလေးတွေပဲကျွန်တော်တုံးထားပါတယ်နော်ပြီးရင်အမြန်နူးသွားရအောင်ကျွန်တော်ဒီနေရာမှာရေအနည်းငယ်ထည့်ပါတယ်နော်သူ့ကိုကျွန်တော်ရေခမ်းလေးချက်မှာဖြစ်ပါတယ်နော်ဒီလိုမျိုးအနှဲငယ်ရည်လေးတွေခမ်းလာပြီဆိုလို့ရှိရင်ရပါပြီเนาะပြီးရင်ကျွန်တော်တို့စပြီးတော့ကြော်ဖို့အတွက်ဒီစက်သွန်အနီပေါ့เนาะစက်သွန်နီကိုကျွန်တော်လေးစိတ်စိတ်ပြီးတော့ကျွန်တော်ထည့်ပါတယ်เนาะပြီးရင်သူ့ထဲမှာကျွန်တော်မောင်လာဥနီထည့်ပါတယ်ပြီးရင်ဒါကတော့ပေသီပေါ့เนาะပေသီဖြစ်ပါတယ်ဒါကတော့ပေတောင်းရှည်ဖြစ်ပါတယ်เนาะပြီးရင်အားလုံးကိုယော်ပြီးတော့ကြော်ပေးပါเนาะပြီးသူ့ထဲမှာတခြားအတီးရွက်တွေလည်းထည့်လို့ရပါတယ်เนาะဒီမျိုးအတီရွက်လေးနည်းနည်းကြက်လာပြီဆိုတဲ့အချိန်ကျမှကျွန်တော်ဒီမှာကြက်ဥဖောက်ထည့်ပါမယ်နော်ကြက်ဥကြတော့ကျွန်တော်နှလုံးထည့်ပါတယ်နော်ကြက်ဥတွေရလာပြီဆိုလို့ဆိုလို့ရှိရင်ကျွန်တော်တို့အားလုံးရောပြီးတော့မှွေပေးပါနော်ပြီးကျွန်တော်ဒီမှာအသားတူလေးထည့်ပါတယ်เนาะအသားတူကတော့ကျွန်တော်အနေငယ်ပဲထည့်ပါတယ်ပြီးရင်အစောကကျွန်တော်တို့ပြုတ်လာတဲ့ဒီခောက်ဆွဲတွေကိုเนาะခောက်ဆွဲတွေကိုကျွန်တော်ထည့်ပါမယ်ပဲစီအပြစ်ပဲစီအပြစ်ကျွန်တော်ထည့်ပါမယ်เนาะဒါမြန်မာပြည်ကပဲစီအပြစ်ဖြစ်ပါတယ်ပြီးပင်းငယ်ပြားကြီးအကျဲမှာထည့်ပါမယ်เนาะပင်ငံပြာရေးလဲအနေငယ်ထည့်ပေးပါเนาะကျွန်တော်ဒီမှာဆာမတုံးသားပါအောင်เนาะအရန်ငံမှာကြောက်လို့ကျွန်တော်ငံပြာရေးလေးပဲအနေငယ်ကျွန်တော်တုံးထားပါတယ်เนาะ
ပင်အရသာတော့ကိုမီးကြီးပါเนาะဒါလေးကအရင်အရသာရှိတဲ့စက်တာခောက်ဆွဲကြော်လေးပဲဖြစ်ပါတယ်เนาะကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့တန်ငယ်ချင်းတယောက်ချင်းတိုင်းကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်ဆောင်ရွက်ကြပါမယ်เนาะ